ထိုင်းနိုင်ငံကိုသွားရောက်ဖို့ဗီဇာလျှောက်ထားရန်အတွက်တန်ယုံမှအွန်လိုင်းဗီဇာရချင်းလျှောက်တဲ့စနစ်ကိုလုံဆောင်လျက်ရှိရာလူတချို့ကမတမာမှုတွေပြုလုပ်နေတာရှိတယ်လို့ရန်ကုန်ရှိထိုင်းတန်ယုံကမတ်လ6ရက်နေ့မှာအတိအပေးထုတ်ပြန်လိုက်ပါတယ်။တန်ယုံရဲ့အတိအပေးဖော်ပြချက်တွေမှာတော့အွန်လိုင်းဗီဇာရချင်းလျှောက်တဲ့စနစ်တွင်အချို့မတမာလူတွေကပတ်စပို့နံပါတ်မျိုးမျိုးကိုသုံးကာမိမိတဦးတည်းအတွက်မဟုတ်ဘဲဘုတ်ကင်းတွေအများပြားကိုရယူတာမျိုးတွေပြုလုပ်နေတဲ့အတွက်ရချင်းယူထားတော့လေလာရောက်လျှောက်ထားသူမရှိတဲ့အချိန်နေမြန်မာလေးရရှိတယ်လို့ဆိုပါတယ်ဒါအပြင်တန်ယုံဝင်တဲ့အယောင်ဆောင်ထားသူများကတန်ယုံရှိမှာအချို့ဗီဇာလျှောက်ထားသူတွေကိုငွေကြေးကောက်ယူတာတွေပြုလုပ်နေတယ်လို့ဖော်ပြထားပါတယ်အခုလိုလူတချို့ရဲ့မတမာမှုပြုလုပ်နေတာတွေရှိတဲ့အတွက်အများပြည်သူတွေအနေနဲ့ရချင်းကိုမလိုအပ်ဘဲရယူထားခြင်းဖြင့်ထိုင်းနိုင်ငံသို့သွားရောက်ရန်အရေးတကြီးလိုအပ်နေသောဗီဇာလျှောက်ထားသူများအတွက်ရချင်းနေရာမရှိတော့တဲ့အချိန်နေမျိုးမဖြစ်ပွားစေရန်တန်ယုံရဲ့ online ရချင်းယူရစနစ်ကိုမှန်ကန်စွာသုံးစွဲပေးဖို့အတိပေးထားပါတယ်။ဒါအပြင်တန်ယုံအနေနဲ့ဗီဇာရချင်းလျှောက်ထားရန်အတွက်အခကျင်းငွေယူရစနစ်ချမှတ်မထားတာကြောင့်တစုံတစ်ယောက်ကအခကျင်းငွေတောင်းခံမှာကမပေးရနဲ့ဗီဇာလျှောက်ထားသူများရဲ့ရချင်းလျှောက်ထားမှုအတိပြုချက်နဲ့ passport ကိုသာစစ်ဆေးပြီးကောင်စစ်ဌာနအတွင်း၌လိုအပ်တဲ့စာရွက်စာတမ်းများကိုစစ်ဆေးကဗီဇာကြေးတာလက်ခံတာဖြစ်တဲ့အတွက်ပြင်ပတနေရာရာ၌စာရွက်စာတမ်းနဲ့ငွေကြေးစစ်ဆေးခြင်းမှာတန်ယုံကဆောင်ရွက်ခြင်းမဟုတ်ကြောင်းအတိပေးထားပါတယ်။အကယ်၍အထက်ဖော်ပြပါမတမာမှုတစုံတရာကိုတွေ့ရှိပါကတန်ယုံဝန်တန်းသို့မဟုတ်လုံခြုံရေးဝန်ထမ်းများကိုအကြောင်းကြားပေးပါရန်ကိုလည်းထုတ်ပြန်ချက်မှာဖော်ပြထားတယ်လို့သိရပါပါခင်ဗျာ။